ောမပြတဲ့အောင်ဝန်သားပါတယ်ခင်လဲထင်မထားဘူးလေလောက်ကြီးဒီစီလေးမဲ့လို့လည်းထင်မထားဘူးစီလေးစီပါတယ်နောက်ပြီးတော့အင်တာနက်ကြော်ကြရလဲကောင်းပါတယ်ဟုတ်ကဲ့ကျွန်တော်တို့ကချင်းတို့နောက်တစ်ခါကင်းရန်တို့နောက်တစ်ခါပလောင်တို့ကိုနောက်တစ်ခါကျွန်တော်ရှိတဲ့တဲ့သူတို့မစီယာတိုင်းရင်းသားတွေအားလုံးပါလေအဲ့ဒါတွေအားလုံးကြည့်ရပါတယ်တကယ်စီကားပါတယ်ပါရှိတဲ့သူတွေအားလုံးကိုလေဒီကံစီလဲစီသလိုဂျင်းလဲဂျင်းကြီးတယ်ဂျင်းကြီးတာလေးတော့မတွေ့ရဘူးဘလို့ဟောဟောရန်ရန်တယောက်မှမတွေ့ရဘူးအကျန်းကိုချစ်စရာကောင်းပါတယ်ပြောပါတယ်ပြောတယ်ပြောလို့ဝါကြီးတို့ကိုလေအဲသုံးလေးရက်ကိုမကဘူးအကျိုးအသက်ဆိုပြီးတော့အဲ့လိုကိုလေတပတ်တော့ကိုကျင်းပစေခြင်းနဲ့ဘာလို့ကွာကြတာတော့ကွာကြပါတယ်ဘုမာတော့စီးတယ်ဆိုတာတော့ကျွန်တော်တို့ကျုံးပြီးကြောင်းပါလေကျုံးပတ်ပတ်နဲ့မှစတေဂျိုးလေးကြောင်းမရှိတာပါဒီမှာကျတော့အဲ့လိုစတေဂျိုးတွေလည်းပါပါမရှိဘူးဒီမှာကျွန်တော်တို့ရေဒီယိုပေါ်တခုလည်းပဲရှိတာပေါ့နော်ကျန်တာလေးတွေတော့တာမန်လေးတွေလည်းပတ်သက်တော့အမိကဒီမှာကျတော့ဟိုအဲ့ဒါလေးကိုပဲသူတို့မှပြီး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 တော့ပြောနေတာအဲ့လိုလေးတော့ကွာပါတယ်ဇော်စင်းကတော့လေဒီကျွန်တော်တို့စီကတော့ဟိုအောင်စပြေကိုအဲ့ဒါကျွန်တော်တို့ဒီမှာနိုင်ငံရဲ့တပ်ပေါ့လေတော့တရားတင်တာအစားကျွန်တော်တို့ဒီပြည်ပန်းနဲ့တင်တာအဲ့မှာကျွန်တော်တို့အောင်စပြေကိုအောင်တက်ယူတာပေါ့ဇော်စင်းကြတော့ဒီသူ့ရဲ့နေရုံပေါ့အဲ့ဒါဘူးလို့ကျွန်တော်အဲ့ဘာကြောက်တော့နားမလဲပါဘူးဒါပေမဲ့အားလုံးကဇော်စင်းနေတယ်ဆက်ကြသူ့ဒီလေးနဲ့ဒီပေါ့နော်အဲ့ဒီပြုမှုကရောဘယ်လိုဘယ်လိုသဘောထားအရင်ရင်ကျေးတာပေါ့ရင်ကျေးပါတယ်ကောင်းပါတယ်ဗျာဟိုဘူးကနေဒီပေါ်တစ်မျိုးစီပေါ်လေကိုစီပါအောင်တည်ဒီမှာဆိုစိတ်ပေါ်နော်တက်အောင်တက်တစ်မျိုးပေါ်နော်